မလည်းပြောပြောရတာများတော့ခါကျရင်ဟိုအင်းကမိမတော့ပြောစိတ်ညစ်အောင်လုပ်ပေးပါဦးအသေးခွဲသချင်းလေးရေးချင်လို့တော့ပြောယူပါဘယ်လင်းနဲ့ပတ်သက်ပြီးရတော့ဒါဒီ Juice ကဒီ Top 100 ချက်ပေါ့နော်အဲ့ရနေပြီးတော့ဒီ We Event ကနေကြီးမှုချင်းပါတယ်ကျွန်တော်သူဝနာဘူမီ Event Bank မှာလုပ်မယ်အချိန်အားဖြင့်တော့3နာရီဖြစ်ပါတယ်ပြီးတော့ဒီပါဝင်တဲ့ Artist တွေကတော့14ဦးဒီအဖွဲ့ကြီးလည်းပါတယ်ဆိုတော့အဲ့တော့ပရိသတ်တွေအနေနဲ့လာအားပေးကြပါအောင်လို့ပဲပြောချင်ပါတယ်ဗျဟုတ်အဲ့အဲ့ဒီပွဲလာတဲ့ပရိသတ်တွေတော့အပြည့်အဝဆွေးရမှာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်စင်ပေါ်မှာတစ်ခါမှမဆိုဘူးတဲ့တချင်းလေးတပုတ်ကိုကျွန်တော်ဆိုပြပေးချင်ပါတယ်အဲ့တော့လည်းကျွန်တော်အသံပေါ့နော်ဟိုပို့ပြီးတော့အစုံနဲ့ကျွန်တော်စူးစမ်းနေပါတယ်ဟုတ်ကဲ့အသေးကတော့အမှန်တိုင်းပြောလို့ရှိရင်ဟိုဘယ်လိုပြောမလဲအသေးကွဲတချင်းကတော့အရင်တော့တိတ်မကြီးပြစ်တော့ဘူးဗျတိတ်မကြီးပြစ်တော့ဆိုတော့အခုကအမှန်တိုင်းပြောပျော်ရတာများတော့ခါကျရင်ဟိုအင်းကမိမတော်ပြောစိတ်ညစ်အောင်လုပ်ပေးပါဦးအသေးကွဲတချင်းလေးရေးချင်လို့လို့တော့ပြောယူပါအဲ့တော့အသေးကွဲချင်းတော့ထွက်တော့ထွက်လာမှာပါဒါပေမဲ့အရင်တော့အများများဆဆတော့မလာတော့ဘူးတပုတ်ချားနှစ်ပုတ်ချားလေးတော့လာမှာပါဟုတ်အဲ့ဒါတော့ရပါတယ်ဘာလို့လဲဆိုတော့အရင်တော့ကလည်းကျွန်တော်ဟိုဘယ်လိုပြောမလဲခံစားချက်မရှိတဲ့ဒီအချိန်မှလည်းကျွန်တော်အသေးခွဲချင်းနေရေးပြလို့ရှိရင်ဒီတိုင်းပဲတွင်းခဲ့တာဆိုတော့အဲ့ဒါတော့ပြဿနာမရှိဘူးပြရတယ်ဟုတ်နေမကောင်းဖြစ်တယ်ဆိုတော့အမှန်တိုင်းပြောရင်တော့ဟိုဟိုအလုတ်ပင်ပန်းတာပါဟိုအလိုမျိုးနေမကောင်းဖြစ်တာမဟုတ်ပါဘူးကျွန်တော်ဟိုပွဲတွေသွားရတယ်ပွဲသွားပြီးတော့ဟိုပြန်လာတဲ့အချိန်အဲရုပ်ရှင်ကားရိုက်ဝင်ရတယ်ပြီးရင်စတူဒီယိုတွေသွားရတယ်အပြင်သချင်းပြန်သွားဆိုရယ်ပွဲလာရဆိုတော့အဲ့ပင်ပန်းတာလေးပါပဲဟိုလိုနေမကောင်းတာမျိုးတော့မဟုတ်ပါဘူးဆိုတော့နည်းနည်းအားမရှိဖြစ်သွားပါဟုတ်ကဲ့ပါအားပေးနေတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အားပေးနေတာပဲဖြစ်ဖြစ်ကျွန်တော်အမျိုးသမီးကိုအားပေးတဲ့ပရိသတ်လေးပဲဖြစ်ဖြစ်အကုန်လုံးကျေးဇူးအများကြီးတင်ပါတယ်အခုဒီ Juice ပွဲကိုလည်းလာရောက်အားပေးကြဖို့အကုန်လုံးဖိတ်ခေါ်ချင်ပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ